ခန္ဓာတန်ဆွမ်းစိတ်ရှင်လန်းမှုအော်ရမင်းကြီးကိုတောက်ကြပါစို့70 TV ရဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်နောက်ဆုံးရနိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါတော့မယ်အာရှတိုက်မှာယောဂကူးစက်ခံရသူ10 တန်းကျော်ရှိလောက်အာဖဂန်ကကျောင်းတစ်ကျောင်းမှာအသေးခံဘုံခွဲမှုကြောင့်လူ18ဦးထပ်မံသေဆုံးစတာတွေကိုတင်ဆက်ပေးတော့မှာပါကျွန်မထထင်ရအောင်ပါအာရှတိုက်မှာ COVID-19 ရောဂါကူးစက်ခံရသူစုစုပေါင်း10 တန်းကျော်လွန်သွားပြီလို့သိရပါတယ်အခုဆိုရင်အာရှတိုက်ဟာကမ္ဘာပေါ်မှာကပ်ရောဂါကူးစက်မှုဒုတိယအများဆုံးစုံနယ်မြေကြီးဖြစ်လာခဲ့ပါတယ်လက်တင်အမေရိကဒေသအပြီးမှာကူးစက်လူနာ10 တန်းပြည့်တဲ့ဒုတိယမြောက်ဒေသကြီးအဖြစ်နဲ့အာရှတိုက်ကစီးရင်ဝင်လာခဲ့တာပါကမ္ဘာတလွှားမှာကပ်ရောဂါကူးစက်သူစုစုပေါင်း43 သန်းနီးပါးရှိနေတဲ့အတွက်အာရှတိုက်မှာရင်10 ပုံတစ်ပုံနီးပါးလောက်ကယောဂါကူးထားတဲ့သဘောပါအာရှတိုက်လုံးမှာယောဂါကြောင့်သေဆုံးသူ1,630,000 ကျော်ရှိနေပြီးတော့တကမ္ဘာလုံးစာအသေးပြောက်စုစုပေါင်းရဲ့14% လောက်နဲ့ညီမျှပါတယ်ရိုက်တာသတင်းဌာနကကောက်ယူပြုစုထားတဲ့စစ်တမ်းဟာနိုင်ငံလိုက်အစိုးရတွေနဲ့ကျန်းမာရေးအာဏာပိုင်အဖွဲ့အစည်းတွေကထုတ်ပြန်ထားတဲ့ကိန်းဂဏန်းတွေကိုစုစည်းပြီးဖော်ပြထားတာဖြစ်ပါတယ်။ဒါပေမဲ့လည်းနိုင်ငံအလိုက်စစ်စစ်နိုင်စွာပေါ်မူတည်ပြီးတော့မြေပြင်အခြေအနေမှာကွဲလွဲမှုတွေရှိနိုင်တယ်လို့ဆိုထားပါတယ်။ပညာရှင်များစုကကပ်ရောဂါကူးစက်သူဦးရေဟာအမှန်တကယ်ထုတ်ပြန်ထားတဲ့ကိန်းဂဏန်းတွေထက်အများကြီးပိုနိုင်တယ်လို့တညီတညွတ်ထဲခန့်မှန်းထားပါတယ်။အာရှတိုက်လုံးမှာအိန္ဒိယကတော့ကူးစက်မှုတွေရဲ့ပင်မနယ်မြေဖြစ်လာခဲ့ပါတယ်။ကမ္ဘာပေါ်မှာလူဦးရေဒုတိယအများဆုံးနိုင်ငံကြီးမှာယောဂကူးစက်ခံရသူ9.8 သန်းကျော်ရှိနေပြီးတော့လူပေါင်း1,200,000 နီးပါးအသက်ဆုံးရှုံးခဲ့ပါတယ်။အာရှတိုက်မှာယောဂကူးစက်မှုတွေဇက်တိုက်မြင့်တက်လာပေမဲ့ဒေသတစ်ခုလုံးကိုခြုံကြည့်မယ်ဆိုရင်ကပ်ရောဂါကိုတုံ့ပြန်ကိုက်တွယ်နိုင်တဲ့စွမ်းရည်ကပြီးခဲ့တဲ့သတင်းပတ်တွေမှာတက်ရိပ်ပြလာတယ်လို့ဆိုပါတယ်။လက်ရှိအခြေအနေတွေအရအိန္ဒိယဟာတရက်ကိုပြင်းပြလူပေါင်း960ကျော်လောက်သေဆုံးနေတာကြောင့်ကမ္ဘာပေါ်မှာအသေးအပြောက်အခြေအနေအဆိုးဆုံးနိုင်ငံဖြစ်နေပါတယ်။တနည်းအားဖြင့်တော့နေ့စဉ်ကမ္ဘာပေါ်မှာယောဂကြောင့်သေဆုံးသူ73ဦးရှိတိုင်းအိန္ဒိယက2ဦးပါဝင်နေပါတယ်။အိန္ဒိယနိုင်ငံအရှေ့ဘက်ကအိန္ဒိချင်းဘင်္ဂလားဒေ့ရှ်ကလည်းအရှေ့အလယ်ပိုင်းဇုံကိုထည့်တွက်မထားတဲ့အာရှတိုက်မှာဒုတိယအခြေအနေအဆိုးဆုံးနိုင်ငံဖြစ်ပြီးတော့ကုသလူနာ4 သိန်းခွဲနီးပါးလောက်ထိများပြားလာပါပြီ။သေဆုံးသူကလည်း6,000 ဝန်းကျင်အထိများပြားခဲ့ပါတယ်။ဒါပေမဲ့လည်းကုသနှုန်းအမြင့်ဆုံးဖြစ်တဲ့ဇူလိုင်လနဲ့ရှိရင်40% လောက်ကျသွားပြီးတော့လက်တလုံးမှာတစ်နေ့ကိုကုသလူနာအသစ်တိုးပွားမှုကပြင်းပြ1,400လောက်ရှိပါတယ်။ရှေ့တောင်အာရှဒေသမှာတော့အခုသတင်းပတ်အတွင်းမှာအင်ဒိုနီးရှားကဖိလစ်ပိုင်ကိုကြော်တက်သွားပြီးတော့ယောဂကူးစက်မှုအများဆုံးနိုင်ငံဖြစ်လာပါတယ်။အင်ဒိုနီးရှားမှာယောဂကူးစက်ကြောင်းအတည်ပြုတွေ့ရှိမှုသူ3,900,000 နီးပါးရှိလာပြီးတော့သေဆုံးသူ13,000 ကျော်လွန်လာကြောင်းလည်းသိရပါတယ်။ဆက်လက်ပြီးအာဖဂန်ကကျောင်းတစ်ကျောင်းမှာအသေးခံဘုံခွဲမှုကြောင့်လူ18ဦးထပ်မံသေဆုံးနေဆိုတဲ့သတင်းကိုတင်ဆက်ပေးခြင်းပါတယ်။အာဖဂန်နစ္စတန်ကကျောင်းတစ်ကျောင်းမှာဘုံပေါက်ကွဲမှုကြောင့်အနည်းဆုံးလူ18ဦးလောက်အသက်ဆုံးရှုံးခဲ့တာပါ။အောက်တိုဘာ24ရက်ကကဘူးမြို့တော်အပြင်ဘက်ကပုဂ္ဂလိကပညာရေးစင်တာတစ်ခုမှာအသေးခံဘုံခွဲတိုက်ခိုက်မှုဖြစ်ပွားခဲ့တာလို့ပြည်ထောင်ရေးဝန်ကြီးဌာနကထုတ်ပြန်ပါတယ်။အဲ့ဒီအဆောက်အအုံဟာရှီဟိုင်မွတ်စလင်အများစုနေထိုင်ရာဒက်ရှ်တီဘာချီ area မှာတည်ရှိပြီးတော့ကျောင်းသူကျောင်းသားရာဂဏန်းလောက်တက်ရောက်ပညာသင်ကြားနေပါတယ်။ကေဇေးတွေကရုပ်အလောင်း18ခုထပ်မင်းကိုရှာတွေ့ထားပြီးတော့အသေးအပြောက်အရေးအတွက်ကဒီထက်တိုးလာမှာကိုစိုးရိမ်နေရပါတယ်။စေယုံပို့ဆောင်ထားသူအများအပြားလည်းရှိနေပြီးတော့အခြေအနေဆိုးဝါးသူတွေပါဝင်နေတယ်လို့ဆိုထားပါတယ်။ IS အကြမ်းဖက်အုပ်စုကဒီတိုက်ခိုက်မှုကိုသူတို့ကျူးလွန်တာလို့ကြေညာပေမဲ့လည်းခိုင်မာတဲ့အထောက်အထားမျိုးပြသထားတာတော့မရှိပါဘူး။အာဖဂန်အစိုးရနဲ့စစ်ခင်းနေတဲ့တာလီဘန်စစ်သွေးကြွတွေကတော့ဒီဘုံခွဲမှုဟာသူတို့နဲ့လုံးဝမပတ်သက်ကြောင်းဖြေရှင်းကြေညာထားပါတယ်။အသေးခံဘုံသမားတအုပ်ဟာပညာရေးစင်တာတွေကိုဝင်လာပြီးတော့စနက်တံဖြုတ်ပြီးတော့ဖောက်ခွဲလိုက်တာဖြစ်ကြောင်းပြည်ထောင်ရေးဝန်ကြီးဌာနပြောရေးဆိုခွင့်ရအရာရှိထာရစ်အာရီရန်ကသတင်းတောက်တွေကိုပြောပါတယ်။မတင်ငါစရာဖြစ်နေရကြောင်းလုံခြုံရေးဝန်ထမ်းတအုပ်ကတားဆီးချိန်မှာပဲဘုံသမားကအသေးခံဖောက်ခွဲလိုက်တာလို့လည်းဝန်ကြီးဌာနရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဒေသခံမျက်မြင်တအုပ်ကတော့သေဆုံးသူတွေထဲမှာကျောင်းသူကျောင်းသားတွေတော်တော်များများပါဝင်ခဲ့တယ်လို့ပြောပါတယ်။အလီရဆာကသူဟာခိုက်တရာလာအကွာမှာရှိနေခဲ့တာတော့ပောက်ကွဲမှုအရှိန်ကြောင့်လွင့်ထွက်သွားခဲ့တယ်လို့ဆိုထားပါတယ်။အောက်ကမှာပြီးခဲ့တဲ့သတင်းပတ်တွေအတွင်းတွေးထက်တန်ရိုးတိုက်ခိုက်မှုတွေပို့ပြီးတော့ပြင်းထန်ဆိုးဝါးလာပြီးတော့အများစုကတော့တာလီဘန်တွေရဲ့လက်ချက်ဖြစ်ခဲ့ပါတယ်။ဒါပေမဲ့အခုဒီချိန်မှာတော့တာလီဘန်တွေကလုံးဝကင်းရှင်းကြောင်းအစောတလင်းဖြည့်ရှင်းချက်ထုတ်ပြန်ခဲ့တာပါ။
ဆွန်နီအစ္စလာမစ်အစွန်းရောက်စစ်သွေးကြွအုပ်စုတစ်ခုဖြစ်တဲ့ IS အဖွဲ့ဟာလည်းအရှိငါအာဖဂန်မှာရှိနေတဲ့ရှီဟိုက်မွတ်စလင်တွေကိုပြစ်မှတ်ထားပြီးတော့အကြမ်းဖက်တိုက်ခိုက်မှုတွေကျူးလွန်ခဲ့ပူပါတယ်2018ခုနှစ်ဩဂတ်စ်လတုန်းကလည်းကျူရှင်တစ်ခုကို IS အသေးခံဘုံသမားတအုပ်ကဝင်ရောက်တိုက်ခိုက်ခဲ့လို့ဆယ်ကျော်သက်လူငယ်အများစုအပါအဝင်လူ48ဦးသေဆုံးခဲ့ပူပါတယ်။အခုနှစ်မေလကလည်းကဘူးကတာဖွာစေယုံတစ်ခုကိုတနတ်သမားတွေဝင်ရောက်စီးနင်းပစ်ခတ်ခဲ့တာကြောင့်အမျိုးသမီးတွေနဲ့မွေးကင်းစကလေးငယ်တွေစုစုပေါင်း24ဦးထိအသက်ဆုံးရှုံးခဲ့ကြပါသေးတယ်။နောက်ဆုံးရှိထားတဲ့နိုင်ငံတကာသတင်းတွေကိုစုစည်းတင်ဆက်ပေးထားတာပါကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ပါတယ်ရှင်ခန္ဓာတန်ဆွမ်းစိတ်ရှင်လန်းမှုအော်ရမင်းကြီးကိုတောက်ကြပါစို့